မင်္ဂလာပါရှင်နေ့စဉ်တော်လန်နုပညာသတင်းများကိုတင်ဆက်ပေးပါမယ်ပထမဆုံးနုပညာသတင်းတစ်ပုဒ်အနေနဲ့ပြည်တော်ဝင်မဲ့ခြေလှမ်းများအတွက်စစ်တီတော်တို့တေးသွားကမ်မင်းလေးအကြောင်းမိတ်ဆက်ပေးပါမယ် SOG စစ်ကြောင်းအတွက်လိုအပ်တဲ့စစ်သုံးဆောင်ပစ္စည်းတွေရိတ်ခါစေဝါတွေနဲ့အင်အားတိုးချဲ့တဲ့နေရာတွေမှာအသုံးပြုဖို့ရည်ရွယ်ပြုလုပ်တဲ့ပြည်တော်ဝင်မဲ့ခြေလှမ်းများအတွက်စစ်တီတော်တို့တေးသွား Music Album ကိုလာမဲ့ဂျောလာတရက်နေ့ကစတင်ပြီးရောင်းချသွားမှာပဲဖြစ်ပါတယ်SOG စစ်ကြောင်းဟာမျိုးသားညီညွတ်ရေးအစိုးရကာကွယ်ရေးဝန်ကြီးဌာနတောင်ပိုင်းစစ်ဒေသစစ်ဒေသခွဲအမှတ်3 Special Operation Group SOG စစ်ကြောင်းစစ်ကြောင်းအမှတ် P2916 အနေနဲ့ကာကွယ်ရေးဝန်ကြီးဌာနလက်အောက်ကနေစစ်မျက်နှာပြင်သုံးခုဖွင့်ပြီးစစ်စင်ရေးတွေလှုပ်ရှားလျက်ရှိပါတယ်။ကျက်သိန်း3000တက်မှတ်ထားတဲ့ပြည်တော်ဝင်မဲ့ခြေလမ်းများအတွက်စစ်တီတော်တို့တေးသွား Music Album ရောင်းချမဲ့ကမ်ပိန်းလေးမှာပြည်သူတွေအနေနဲ့ပူးပေါင်းပါဝင်ခြင်းဖြင့်မတရားဆင်အာဏာရှင်ကိုအမြင့်ပြတ်ကျေမုံရေးမှာမိမိတို့နိုင်တဲ့ဘက်ကပူးပေါင်းပါဝင်ကြဖို့တိုက်တွန်းလိုက်ရပါတယ်ရှင်။ဆက်လက်ပြီးမကြီးဆရာမညူရင်အမှတ်တရလက်မှတ်ရေးထိုးပေးမယ်။အမေစုမွေးနေ့အမှတ်တရအင်ကြီးလေးအကြောင်းတင်ဆက်ပေးပါမယ်။ဟီရာကထုတ်လုပ်ထားတဲ့အမေစုမွေးနေ့အမှတ်တရအင်ကြီးရဲ့ပထမဆုံးမာယူသူ၁၀ဦးကိုမကြီးဆရာမညူရင်ကအမှတ်တရလက်မှတ်ရေးထိုးပေးသွားမှာပဲဖြစ်ပါတယ်။အဆိုပါအမှတ်တရအင်ကြီးတွေကိုပထမဆုံးအထုပ်အနေနဲ့အထည်ရင်90ထုတ်လုပ်သွားမှာဖြစ်ပြီးနိုင်ငံဆောင်ကဆက်လက်မှာယူမဲ့သူတွေအတွက်လည်းလိုတလောက်ထုတ်လုပ်သွားမှာဖြစ်ပါတယ်။လက်ရှိနိုင်ငံဆောင်ကအော်ရာမှာယူတဲ့သူတွေစီကိုပို့ဆောင်ပေးလျက်ရှိပြီးအင်ဂျီတွေကိုမျိုးသားအမျိုးသမီးဝတ်လို့ရတဲ့ဒီဇိုင်းလေးတွေနဲ့ထုတ်လုပ်ထားတာပါ။ဝယ်ယူတဲ့သူတိုင်းအတွက်အထည်တိုင်းမှာအမိဘုံကောင်းလိုင်းမကြီးဘုံပို့စကလေးတွေကိုအမှတ်တရလက်ဆောင်ထည့်ပေးသွားမှာဖြစ်ပါတယ်။မြမချီသားစစ်စစ်နဲ့ဟန့်မိတ်ထိုးထားတယ်အမေစုမွေးနေ့အမှတ်တရအင်ဂျီလေးတွေကိုမှာယူမယ်။နောက်ထပ် order တွေအတွက်လည်းဆ ्याम မနုရင်ကသူကိုယ်တိုင်လက်မှတ်ရေးထိုးပေးသွားမှာဖြစ်တယ်လို့သိရပါတယ်ရှင်။ဆလဘီဒရိုက်တာကိုပေါ့ရဲ့ရောင်နီလာယာရုပ်ရှင်ဂျပန်နိုင်ငံမှာထပ်မံပြသရန်စီစဉ်တဲ့အကြောင်းတင်ဆက်ပေးပါမယ်။ဇန်ညိုးနဲ့ဒရိုက်တာအဖြစ်ဒရိုက်တာကိုပေါ့ကိုယ်တိုင်စီစဉ်ရိုက်ကူးဖန်တီးထားတဲ့ရောင်နီလာယာလက်မှတ်တမ်းရုပ်ရှင်ကိုဂျပန်နိုင်ငံမှာဆက်လက်ပြသရန်စီစဉ်လျက်ရှိတယ်လို့သိရပါတယ်။ဂျပန်နိုင်ငံရဲ့တိုကျို၊အိုဆာကာ၊ကျိုတို၊ဖူကူရှိမာ၊ဆင်တိုင်းတို့မှာဧပြီ28ရက်နေ့ကစတင်ပြသခဲ့ခြင်းဖြစ်ပြီးပရိသတ်များယုံပြည့်ယုံရှံလာရောက်အားပေးကြကာဂျပန်ပရိသတ်များရဲ့အားပေးမှုကိုလည်းရရှိခဲ့ကြပါတယ်။ဒရိုက်တာကိုပေါက်ကအဆိုပါရောင်နီလာယာလက်မှတ်တမ်းရုပ်ရှင်ကိုဂျပန်နိုင်ငံသားများကလာရောက်ကြည့်ရှုကြပြီးဂျပန်ပြည်သူများကတဆင့်ဂျပန်နိုင်ငံအစိုးရထံကိုမြန်မာနိုင်ငံနဲ့ပတ်သက်ပြီးပုံမအာယုံဆိုင်လှုပ်ဆောင်လာစီရန်တိုက်တွန်းစီလိုတဲ့အကြောင်းပြောကြခဲ့က NHC သတင်းဌာနကလည်းတံပိုးမဖြတ်နိုင်သောရုပ်ရှင်ဖြစ်ပြီးကမ္ဘာသမိုင်းတွင်မှတ်တမ်းတင်ထိမ့်သိမ်းထားသင့်သည်လို့မှတ်ချက်ပြုရေးသားထားခြင်းကိုခံခဲ့ရတယ်လို့သိရပါတယ်ရှင်။ကျမကຫນွေဦးမေပါ။